Hello ကျွန်တော်ဒီဗီဒီယိုမှာပြောပြချင်တာကဒီကျွန်တော် Nikon ရဲ့ Nikon body ရဲ့အနောက်ကအဲ့ AEL ဆိုတဲ့ဘတ်တန်ဒီ Semi Pro မှာဆိုလို့ရှိရင် AF ပေါ့နော်ဒီအနောက်ကဒီလက်မနာမှာဖိလိုက်ရတဲ့ဘတ်တန်လေးအကြောင်းကိုကျွန်တော်ရှင်းပြပြမယ်အခုဒီအိုက်ခလုတ်ကိုဒီအနောက်ခလုတ်ကိုစမတုံးသေးလို့ရှိရင်တော့ဒီဗီဒီယိုကြည့်ပြီးတော့အိုက်ခလုတ်ပြောင်းသွားရှင်ဘယ်တော့မှမတုံးမဲ့မနေတော့လောက်အဲ့ဒီခလုတ်ကဘာလို့ရလဲဆိုတော့အဓိကကကျွန်တော်တို့ focus ဖြတ်တဲ့ခလုတ်ကင်မရာကိုဒါလေးဖြည့်ပြီးတော့ focus ဖြတ်တာပေါ့လားဆိုတော့အိုက်ခလုတ်တုံးလို့ရှိရင်ဘာတွေထူးခြားသွားလဲပေါ့နော်အဲ့လောက်ကျွန်တော် example တစ်ခုလေးနဲ့ပြခဏလောက်ကြိုက်ပါဦးနည်းညောင်းလားကျွန်တော်ပုံမှန်ဓာတ်ပုံရလို့ရှိရင်ဒီရှာတာခလုတ်လေးရလေရှာတာခလုတ်လေးရလို့ရှိရင်သူကတဘွားဖြည့်လို့ရှိရင် focus ထောက်ပေးတယ်အပြည့်ဖြည့်မှဓာတ်ပုံရပြီးတယ်ဒါအရင်တော့အချင်းနေဒါပေမဲ့ AF ကဘာလဲဆိုတော့ဒီအရှိကတဘွားဖြည့်ရင် auto focus ထောက်တာမလုပ်တော့ဘဲနဲ့အဲ့ function ဖြုတ်လိုက်ပြီးတော့ AF on အစားထုတ်လိုက်တာအဲ့တော့ AF on ခလုတ်နှိပ်မှ focus ထောက်တယ်ဒီရှာတာခလုတ်ကကြတော့ဖြည့်ရင်ဓာတ်ပုံရတယ်ဒါပဲဖြစ်တော့လေဒီကောင် focus မထောက်ပြီးတော့အဲ့တော့အဲ့လိုလဲလို့ရှိရင်ကျွန်တော်ဘာအားတာပါလဲဆိုတော့ဥပမာဒီ tripod ကိုကျွန်တော်တို့ subject အနေနဲ့ကျွန်တော်ထားပြီးရေးပြမယ်ဆိုတော့အဲ့ tripod ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဲပထမဆုံးအနေနဲ့ကျွန်တော်ဒီပုံမှန်အနေထားဖြစ်တဲ့ဒီ shutter cloud ကိုတဝက်ဖိပြီးတော့ focus ထောက်ပြီးတော့တော့ပုံရေးပြမယ်အဖြစ်ဒီပုံရတယ်ဆိုတော့အဲ့ဒါပေါ်မှာကျွန်တော်တို့ကဒီ tripod အလဲမှာမထားဘူးကျွန်တော်ဒီဘက်ညာဘက် vlog တက်မှာတင်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့တော့ပြည့်ချိန်မယ်ပြီးတော့ကျွန်တော် focus ဖြတ်လိုက်မယ်ပြီးတော့မှကျွန်တော်ညာဘက် router ကိုပို့ပြီးတော့ရိုက်မယ်လဲကြည့်အောင် focus ကသူ့ကိုမထောက်ပဲနဲ့ကျွန်တော် focus point အလေးမှာဟာရဖြစ်တဲ့အတွက်ဟိုးနောက်တော့ထောက်တယ်အဲ့ဒီပုံကြီးဖြစ်သွားအဲ့တော့အဲ့လိုမျိုး composition ချခြင်းနဲ့ကြည့်ပါဆိုရှင်ပုံမှန်နေထားနေဆိုရင်ကျွန်တော်တို့ဒီ AF point ကိုပဲ rule of third ညာဘက် router ကိုပြန်တင်ပေးနေရပြန်တင်ပြီးရိုက်မှာကျွန်တော်လိုချင်တဲ့ composition အတိုင်းပြီးတော့လိုချင်တဲ့ subject ကို focus ပြပြီးတော့ပြတ်သွားတယ်ပဲเนาะဆိုတော့ဒါပို့ရှုပ်တယ်ကျွန်တော်ဒီ focus point ရွှေ့ရတယ် composition ပြန်ချရတဲ့အချိန်မှာဒီ focus point လက်ရွှေ့ရအချိန်ကြာတယ်အဲ့အချိန်မှာဘာအသုံးမလာဆိုတော့ AF on cloud အသုံးမလာတယ်အဲ့တော့အဲ့ AF on cloud ကိုကျွန်တော်သုံးညင်လို့ရှိရင်ကျွန်တော်နောက်လျှောက်ပြောနေတယ်ဒီအနောက် AF on လို့ပြောတာတချို့တွေက AEL ဆိုပြီးတော့ cloud ရှိရเนาะတူတူပဲအဲ့ cloud ပါပဲဆိုတော့အဲ့ cloud ကိုကျွန်တော် focus ထောက်တဲ့ cloud ပြောင်းညင်တယ်ဆိုလို့ရှိရင်ကျွန်တော် setting ထဲမှာအဲ Nikon ဒီ Semi Pro series မှာဆိုလို့ရှိရင်ကျွန်တော်ဒီ Canon နဲ့ setting ထဲရပါเนาะ auto focus သာရှိတယ်အဲ့တည်းဝင်လိုက်ပြီးတော့ဒီ AF activation ဆိုရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ရွေးပြီးတော့ဒီမှာ AF on only ဆိုတဲ့ဟာကိုရွေးပြလိုက်အဲ့ဒါဆိုလို့ရှိရင်ဒီရှိဒီရှိခလုတ်က AF မရတော့ဘူးဒီကောင်လေးနဲ့ဖြီးမှရကျွန်တော်ဒီ Nikon entry level 3000 series နဲ့5000 series ပါဆိုလို့ရှိရင်တော့ဒီ setup menu ထဲမှာ button ဆိုတာရှိတယ်အဲ့ button ဆိုတာရှာလိုက် button ထဲမှာမှကျွန်တော်တို့assign ee afl button မှာ af on ရွေးပေးရတယ်ပြီးလို့ရှိရင်ဒီအောက်က shutter release button ကို off လုပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ knock cloud နဲ့ focus ဖြတ်လို့ရပါတယ်အဲ့တော့အဲ့လိုမျိုး cloud ကိုပြောင်းပြီးတဲ့အချိန်ခါတမရမှာကျွန်တော်တို့ဒီ shift cloud နဲ့ focus မဖြတ်တော့တာဖြစ်တဲ့အတွက်ကျွန်တော်ပြန်ရေးပြမယ်အဲ့တော့ကျွန်တော်တို့အနောက်လက်မနဲ့ပေါ့နော်ဒါ button နဲ့ focus ဖြတ်လိုက်ပြီးပြီးရင်တပုံရေးလိုက်ပြီးကျွန်တော် recompose လုပ်ချင်လို့ရှိရင်လည်းကျွန်တော်တို့ကြိုက်တဲ့ recompose လုပ်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့အရှိခလုတ်နှိပ်ရတဲ့သူ့အတူဓာတ်ပုံမှရိုက်တယ်အရှိခလုတ်ကတော့ဓာတ်ပုံရတဲ့အလုပ်ပဲဖြစ်သွားတယ် focus ဖြတ်တဲ့အလုပ်မဟုတ်တော့အဲ့တော့ကျွန်တော်တို့ focus point ကဘယ်မှာပဲရှိနေရှိနေပထမဆုံးဖြတ်ထားတဲ့ focus နေရာမှာပဲသူက focus ထောက်ပေးပြီးတော့ကျွန်တော် composition ကိုကြိုက်လို့ပြန်ချလို့ရတယ်ဓာတ်ပုံရိုက်လို့ရှိရင်သူကအနောက်တွေရှိတယ် focus တွေချောင်းမဖြတ်ပြီးတော့ကျွန်တော်ပထမဆုံးလက်မနဲ့ဖြတ်ခဲ့တဲ့အတိုင်းပဲအဲ့နေရာမှာကျန်ရဲ့ဆိုတော့ဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့က focus point လက်ရှိတာမလို့တော့ထားလဲရိုက်ရုံပဲဆိုပို့ပြီးတော့မြင်ရတယ်ပေါ့နော်ကျွန်တော်ဒီ auto focus ကိုဒီ unlock button လေးပြောင်းပြီးတော့ရိုက်ကြည့်ကြည့်ပါတဖြည်းဖြည်းနဲ့ပုံတွေကရိုက်ရတာပို့ပြီးတော့မြင်လာတယ်နောက်ရိုက်ရတဲ့ experience ကပို့ပြီးထူးခြားလာတာကိုသိလာပါလိမ့်မယ်အထူးသဖြင့်အဲ့လိုမျိုးဟို sport ပွဲတွေပေါ့နော် action တွေအဲ့ဒါတွေရိုက်လို့ရှိရင်လည်းဒီ AF on ဖြည့်ပြီးရိုက်ရတာပို့ပြီးတော့မိုက်တယ်ပို့ပြီးတော့ထိရောက်တယ်ပို့ပြီးတော့မြင်တယ်ပုံကောင်းတွေပို့ရလိမ့်မယ်ဒီအရှိကဒီ half press auto focus နဲ့လုပ်မယ်ဆိုလို့ရှိရင်ချုပ်ပုံတွေမှာ auto focus လွဲသွားတာပါလို့ဖြစ်နိုင်တယ်ဒီခလုတ်ကျွန်တော် back button auto focus လို့လည်းခေါ်တယ်အဲ့
အဲ့တော့အဲ့ဘက်ဘတ်တန်အော်တိုဖိုကပ်စအကြောင်းတခြားမိကွန်းတွေရှိလို့ရှိရင်ကွန်မန်ဒါဝင်ပြီးတော့ရေးလို့ရပါတယ်ကဲဒီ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 ကဲပေါ့မပိတ်မယ်ဘာမပိတ်မယ်လိုက်ရရတယ်โอเคနောက်ခင်ရတယ်ဟုတ်တယ်